မိုးအေးလေးနဲ့ကျမတို့ကြည့်ပါဦးဒီမှာဘာလုပ်မယ်လို့ထင်လဲသိကြတယ်ဗောလေဒီလို spicy လေးနဲ့အကင်နေနဲ့ဆိုဘာလုပ်မယ်လို့ထင်လဲဆိုတော့ကျမတို့ trend join မလို့ပါဒီတစ်ခါတငယ်ချင်းနေနဲ့ join မလို့အဲ့ဒါသူလည်းဆိုတော့သူလည်းပါချင်တယ်တဲ့သူ့ကိုတရားနဲ့မထားခင်နေတဲ့ကျမတို့၃ယောက်ပဲ join မလို့ခေါ်နေစမ်းအဲ့ကျမဟိုတော့ဝင်ညာအဲ့ညပဲတော့ဝင်ညာမိုးကလည်းရွာလိုက်တယ်ကွယ်မိုးရွာလိုက်တော့စောက်လိုက်ရတယ်အဲ့မိုးတိုက်မှပြုတ်မယ်ဆိုပြီးအခုမိုးလည်းတိုက်မိုးအေးအေးလေးနဲ့ကျမတို့ trend join ရတာအရသာရှိတယ်။ဦးအရန်ကောင်းကြည့်အကင်ဆိုလို့ကသူလည်းဆိုကကျွတ်လေးစားချင်တယ်မပြုတ်ဘူးမပြုတ်နဲ့ကြော်ပြီးဆိုတာသူတို့ကျွတ်လေးကြော်ထားပေးတယ်ရှယ်ကြီးကဲကျမတို့ပြီးရင်တင်ပေးမယ်နော် trend join နေတဲ့ခါကျရင်လည်းတင်ပေးပါမယ်